ဒီဖိုရမ်ရဲ့ညင်ကြေးရေးလူငယ်နဲ့မူရင်းစေဝါပြဿနာလူငယ်နဲ့တဘာဝပတ်ဝန်းကျင်လူအခွင့်အရေးနဲ့ဒီမိုကရေစီလူငယ်ရေးရာမူဝါဒစတဲ့အချက်၅ချက်ကိုဥတီဆွေးနွေးသွားမယ်တတိယအကြိမ်မြန်မာယူဖိုရမ်ကိုမုံရမြို့မှာပြုလုပ်သွားဖို့ရှိပါတယ် ဒီဖိုရမ်ပြုလုပ်ဖို့နဲ့ပတ်သက်ပြီး2017မြန်မာနိုင်ငံလုံးဆိုင်ရာလူငယ်တွဲဆုံဆွေးနွေးပွဲပြည်ညော်ရေးကော်မတီရဲ့သတင်းစာရှင်းလင်းပွဲကိုဇွန်လ1ရက်နေ့ကရန်ကုန်မြို့မှာရှိတဲ့မြန်မာဂျာနယ်လစ်ကွန်ရက်ရုံးမှာပြုလုပ်ခဲ့ပါတယ်ဒီသတင်းကို 11ရုပ်တန်သတင်းတောက်ဈေးဆိုင်ပေါ်ကသတင်းပေးပို့ထားပါတယ်မြို့ရောက်ရှိနေတဲ့နေရာကတော့2016ခုနှစ်မြန်မာနိုင်ငံလုံးဆိုင်ရာလူငယ်တွဲဆုံဆွေးနွေးပွဲပြည်ညော်ရေးအတွက်ပြုလုပ်ရတဲ့ International ကိုရောက်ရှိနေတာဖြစ်ပါတယ်ဒီသတင်းနဲ့ရှင်းလင်းပွဲမှာတော့ဆွေးနွေးပွဲပြည်ညော်ရေးအတွက်ပုံရိပ်ဖွဲ့စည်းခြင်းနဲ့ဆွေးနွေးပွဲပြုလုပ်ရရည်ရွယ်ချက်တွေကိုရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ် မြန်မာနိုင်ငံလုံးဆိုင်ရာလူငယ်တွဲဆုံဆွေးနွေးပွဲမှာလူငယ်ရေးရာမူဝါဒအလုံးယုံဆွေးနွေးပွဲကိုကျင်းပမှာဖြစ်ပြီးဒီဆွေးနွေးပွဲကနေတဆင့်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝင်ကြီးဌာနကတာဝန်ယူဆောင်ရွက်မဲ့ပြည်တော်စုအဆင့်လူငယ်ရေးရာမူဝါဒလုပ်ငန်းကော်မတီမှာပါဝင်ဆောင်ရွက်မဲ့လူငယ်ကိုယ်စားလှယ်တွေကိုရွေးချယ်သွားမယ်လို့သိရပါတယ် ဒီတစ်ခါကျတော့ဒီကလူငယ်တွေရဲ့ရွေးရာကိစ္စတွေမှာဆိုရင်ဒီကမြန်မာနိုင်ငံမှာနိုင်ငံရေးအခြေအနေရလက်ရှိအခြေအနေမှာအရေးကြီးတဲ့အခက်အခဲတွေဖြစ်တဲ့ငြိမ်းချမ်းရေးကိစ္စတွေနောက်လူငယ်နဲ့ပတ်သက်ပြီးတော့ဒီဒီမိုကရေစီနိုင်ငံကိုသွားတဲ့အခါမှာလူငယ်ရဲ့ပူးပေါင်းပါဝင်ဖို့ဒီမိုကရေစီနဲ့လူ့ခွင့်ရေးကိစ္စတွေမှာလူငယ်တွေရဲ့ပူးပေါင်းပါဝင်ဖို့ကိစ္စတွေအဲ့အက
တိုင်းဒေသကြီးမုံရမြို့မှာကျင်းပမှာဖြစ်ပြီးတိုင်းနယ်ပြည်နယ်အသီးသီးကလူငယ်350တက်ရောက်မယ်လို့သိရပါဗျာ။